没有，谁搞那边？谁搞的？该你。阿飞了。你看，明天跑没跑？这个呢，就拿边买的盐水做啊，这边卤，就拿这边拿泡盐水做啊。这边用滴滴给晒的。反正就拿卤，你就拿这边盖，顶盖。下面钓了，盖个边毛了。I'll miss you, love me. 真是嘛？其实嘛，就是嘛这样。好嘞，你有办法。这边啊，哎呀，哎呀，到来了。我不做公众号嘞。饭店做免表，酒饭店做表价嘛的，一家没他那办的对表的，就那饭店没好，他有他自己嘞。好嘞，说就那俺们 FVP 呢，都是一样在那呢。新年到来，媒体栏目 Happy New Year， 谁说那兔子要过了几个？咱们提前把啦，那些狗也那样的，比如说那外来那样的，一提到我那看妈妈，俺也呆呆，那个做那边伢些伢做片，自家当面说，嘴巴被当麻被撇巴的。Happy New Year， 兔子新年片，不俺也对外有多新年伢个，来自有八三片，比如被麻撇巴的。Promotion lesa ane pi, shui kau si gui, shui lesu, shui kalin ni ngui da su mui abau tong aya jogu, kansan si amelu be, lesa ote bi ma be pi baare. Sae ne ne zao te wei yu du miya gu, 25% atu shou zi ane pi, yang cha bi ma pi pi, na ta guan kansan me ane pi, ngui da te ngaya jia su ji ule, ta si gandu gui bi ya toa ma pi lu. Mei la miu, sae ne no ye, happy new year, sae shui na atu zi ya wei zi u, la ya wei yu abe bu dra, pi ko lai baare. Come on, they can. Two phone number down, they can. Two phone number. Come on, ma. Oh, Beijing girl, phone number Beijing, they can. They can see that. Don't they jump? Who are two of them? Don't they? Don't they? Sabini, Yoti, Piawa, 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 Sabini
ောက်ကဆက်ရိုက်ခြင်းပဲခွင့်ရမရတော့ဘူးเนาะနောက်ကအဲ့ခွင့်ရှိလာခဲ့ပေါ့เนาะတကယ်တော့အဲ့ဒီကလည်းစီဇန်2တွေပါရယ်စဉ်းစားထားပြီးရစတော့ဒါပေမဲ့ကျွန်တော်လည်းဆက်ပြီးတော့မစဉ်းစားဖြစ်တာနဲ့ပြီးတော့အခုအခြေအနေရရပေါ့เนาะအဲ့လိုကြတော့စီဇန်2ကတော့ရှိမှာတော့မဟုတ်တော့ဘူးဒါပေမဲ့နောက်တစ်တည်လာမယ်လीနောက်တစ်တည်နဲ့ပေါ့ကျွန်တော်အကြောင်းတွေကလားပန်နေကလားတိနေပြီလေဘာလို့လဲဆိုတော့အဲ့ဒါတော့6နှစ်တောင်ရှိပြီ6နှစ်တောင်ရှိပြီဆိုတော့ပန်နေတိရဲ့ကြောင့်အမှန်ပဲအကုန်လုံးပဲကျွန်တော်တူတူပဲအဲ့တိုင်းပဲဒီတိုင်းမတည့်ပဲဟောအရေးတောင်တော့အဲ့ဒါတော့အများကြီးပြောစရာမလိုဘူးเนาะအရေးတောင်တဲ့လူကမူတာပဲလေအဲ့ဒါဆိုတော့အဲ့ဒါပဲရှိရအောင်ပြောရအောင်เนาะဒီပြအရေးတောင်လိုက်တယ်ဘူဘူသူကတော့ကောင်းတယ်ခမတော့တော့အဲ့ဒါရတော့ဘူးလို့ပြောတယ်အရင်လောင်းလောင်းကွာဖြစ်သွားတယ်ကောအဲ့ဒါဘယ်လိုပြောရမလဲဆိုအဲ့အချိန်တော့ဆိုကျွန်တော်ကရှေ့မှာအလုံးသိရတဲ့အတိုင်းစိတ်နစ်စရာရှိခဲ့တဲ့အချိန်အများကြီးတယ်အများကြီးအချိန်တော့အဲ့အချိန်တော့ဆို stress များနေတဲ့ခါကျလူရဲ့ပုံမှန်အချိန်ဆိုဘာမှဖြစ်ဘူးဒါပေမဲ့သိရမူလာအချိန်ဆိုရင်ဝန်နေလူရှိရတော့အဲ့အချိန်ကျဝန်နေပါလို့ပါပဲ Okay right ပြောတဲ့အတိုင်းတွေ့ကျင်တာတကယ်တော့ဘာလို့လဲဆိုတော့ဖန်နေဆိုအမြဲပြောရဖြုတ်ဖန်နေဆိုပြောကြရမှာဒီရီစာမထားတဲ့ဘာသာဆိုပြောရလေကျွန်တော်ဖန်နေမဟုတ်ဘူးထားထားတော့ထားစီလက်ဘာလို့လဲဆိုတော့ကျွန်တော်အမြဲ FP ဖြစ်နေသူတို့အရင်တနာနေကျွန်တော်ကအတိတ်ကိုပဲတော့မပွားကျွန်တော်ဆယ်ရက်ဆောင်မှာဘာမှပြန်မပြေချင်းတလို့ပဲလေသိရမှာလားအရှိတော်တော်အရှိပါလောက်ရမယ်ရှိပါလောက်ရှိပါလောက်ရှိပဲတွေ့ကျွန်တော်ဒါဒီနေ့ဆိုဒါဒီနေ့မလည်းပြန်ပြီးပါရင်ပြီးပါရင်ဒီနေ့မဟုတ်တော့နောက်တည့်ရနောက်တည့်ရနောက်တည့်အရှိဆက်ပြစ်မဲ့ဟောင်းပဲကျွန်တော်ကတော့စိတ်ဝင်စားတယ်အဲ့တော့ကျွန်တော်အခုရောက်တဲ့နေရာကိုကျွန်တော်အမြင်ပြောတယ်တူတူမတော့ဝင်မဲ့အမဟုတ်တော့ပါဘူးဆိုင်ပြောပါမယ်ကျွန်တော်ရေတီဟရဲ့ဇီယာရဲ့တော့အကုန်လုံးကျွန်တော်အဲ့ဒီရက်ကပြောရရှူတင်ပြီးပါရရဲ့ဆိုတဲ့ကျင်းပြရရတူတူအလုံးမဟိုပါဖြစ်တာပါစုပြီးတော့စားကြတောက်ကြမပွင့်လို့လည်းပါဟုတ်တယ်ကျွန်တော်ဒရိုက်တာရောပြီးတော့မကယ်ဘူးဖိုးယူရောမပွင့်ယူရောအကုန်ပါလားမထိရဘူး तू ကဆရာကြီးဒီကောင်အမြဲဖောက်ဝင်ပြရတကယ်တော့ကျွန်တော်ကအပြင်မှာလည်းအရင်စိတ်ဆိုတာသပင်းအဲ့လိုကျွန်တော်သပင်းလာဖောက်အရင်စိတ်ဆိုတာသပင်းကိုဒီတေးကြီးစိုက်တာဘာလို့လဲဆိုတော့ကျွန်တော်အဲ့လိုဒီကျွန်တော်သပင်းကိုင်တော့တိတ်မကြိုက်ဒါပေမဲ့တယောက်တော့ကိုင်မှုပြင်ပါပေါ့နော်တော့လည်းကျွန်တော်ပေါ့ကျွန်တော်တို့ခုဒီ my dear อยู่ဒီနေ့ဆိုရင် episode 9လည်းပြပြီပေါ့เนาะဒီစဟိုးလောကရဲ့တုံးနဲ့စရိုက်ပဲပြောခဲ့ရတယ်အားပေးလာခဲ့ fan တွေဒီနေ့ဒီအားပေးနေတဲ့ fan တွေအားလုံးကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့အများလည်းချစ်ပါတယ်ကျွန်တော်တကယ်တရားစိတ်ရင်းနဲ့ပြောတာပါကျွန်တော်က
လုံးဝမထင်တော့အလောက်ဒီအားပေးမယ်လည်းမထင်ဘူးတကယ်စခံစားရတယ်ဖီလင်းအလိုရတယ်ပေါ့နော်အခုဒီလည်းအားပေးနေတဲ့ကျေးဇူးအများကြီးတင်ပါတယ်ရှေ့လျှောက်ကျွန်တော်တို့တူချင်းစီကျွန်တော်မိုင်တဲ့တင်တပွဲချင်းစီပြုပြမစုံခဲ့ရင်တော့မတူချင်းစီလုံးတဲ့ဒီပညာတွေအားလုံးလည်းဆက်လိုက်ပြီးအားပေးပါလို့ပြောချင်ပါတယ်ကျွန်တော်တော့အများကြီးတော့ပြောချင်ပါဘာလို့လဲဆိုတော့ကျွန်တော်အကြောင်းကိုလည်းအားလုံးသိနေပြီတာလေနော်ဖန်နီအကြောင်းကိုကျွန်တော်သိနေပြီတာပါအဲ့တော့ကျွန်တော်နောက်လည်းအလုပ်တွေအများကြီးလုပ်သွားပါမယ်အခုလေကျွန်တော် CV တစ်ခုရိုက်နေပါတယ်အဲ့ဒီ CV ကလည်းကြာကြင်ပေါ့နော်ထွက်လာမှာမလို့လဲဆိုတော့ဒီ CV ကအရင်မြင်တယ်မြင်တယ်ဆိုတော့ကြာကြင်ထွက်လာပါမယ်အဲ့မှာလည်း character အစ်နေနေရောပြီးတော့ရင်နောက်ဘယ်လိုပြောင်းလဲဆိုတာလေဆောက်ကြည့်ပါအားလုံးလည်းအဲ့လိုအေးပေါ့နော်ဖွင့်လို့ပြီးအားပေးတဲ့အတွက်ကျေးဇူးပါအကယ်လို့မှရှိရင်ဆိုရင်အားလုံးနားလည်ပေးကြပါတောင်းပန်ပါတယ်ပါပါ